ဘာဖြစ်နာလဲဒီမှာဗျာကျွန်တော်ပြင်နေဘာဖြစ်နေမှာမသိဘူးဟိုမှာကျန်ဘာမှစိတ်မပူနဲ့ဟာဘာစီးတွေဖြန်းထားရဲ့လာပြောပြဝိစာလာဟမ်ဘာဝိစာလာဘာဆိုဝိစာလာဟုတ်ကဲ့ခဏနေဦးလေစင်မန်ဒီဝါဝိစာလာ